ထပ်မံနှုတ်ဆက်ပါရစေ။အားလို့ဆိုတော့နည်းနည်းအရေးကြီးလာတဲ့အခြေအနေတွေနဲ့ကျွန်တော်ပြည်သူပြည်သားအားလုံးအထူးသတိပြုရမယ့်အချက်များကိုတင်ပြလိုတဲ့အတွက်ကြောင့်ဖြစ်ပါတယ်။ဟိုကျွန်တော် title လေးတက်ထားတာတော့ပန်းကြောက်ဂန်းတို့ဘယံပဒါလို့ကျွန်တော်သုံးလုံးထားပါတယ်။ဘာကိုရည်ရွယ်သလဲဆိုရင်ဘယံပဒါလို့ရက်ဒီဆိုတဲ့စီးမဲ့နောင်မဲ့ဥပဒေမဲ့ကျင့်ဝတ်မဲ့ခံယူချက်မဲ့ကျူးကျောင်းဆင်ခြင်တုံတရားမဲ့ပြုလုပ်လာတဲ့လက်ရှိအကျန်းဖက်ဖက်ဆစ်တက်တန်းလွန်အာနာယူအတင်းသမကာကွယ်ဦးစီးကျူရာထူးကိုမျက်နှာပြောင်တိုက်ဆက်ယူထားသူနိုင်ငံတော်ပုံကန်သောဆရာဇဝေကောင်အားလုံးပဲမင်္ဂလာပါခင်ဗျာ။ဒီနောက်နေ့ channel ကနေကြိုဆိုပါတယ်။ကျွန်တော်တို့ရဲ့ channel ကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးဆေးရေးတိုက်ပွဲတဲ့တဲ့တွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာ။ကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။စီဥပဒေကျူးလွန်သူနဲ့တမတော်ဆိုတဲ့စစ်တပ်ကိုတော်၎င်းနိုင်ငံအနာဂတ်ဆိုတဲ့ပြည်သူအားလုံးပါဝင်တဲ့အချုပ်အခြာအာဏာကိုတော်၎င်းပြန်ပြီးဆွဲမတရားသိမ်းပိုက်ထားပြီးတော့နိုင်ငံတော်တိုင်းပြည်ခံပါဝင်နိုင်ငံတော်သမ္မတအပါဝင်နိုင်ငံခေါင်းဆောင်ကြီးများကိုဥပဒေမဲ့ပြန်ပြီးဆွဲဖမ်းဆီးချုပ်နှောင်ထားတဲ့ဆေးရဆွဲကောင်မင်းအောင်လိုင်လက်အောက်မှာလှုပ်ဆောင်နေတဲ့လိုက်နာလှုပ်ဆောင်နေတဲ့ပုံကိုယ်ရဲ့ဗျမ်းပဒါလွတ်ရတဲ့အကြောင်းကိုဒီတရက်နှစ်ရက်တော်တွင်ဖြစ်ပေါ်လာတဲ့အခင်းကျင်းတွေအရာပဲကျွန်တော်ကသုံးသပ်တင်ပြသွားမှာဖြစ်ပါတယ်။ကျွန်တော်လူမျိုးနယ်မျိုးဆ ਾਇ ောက်စဉ်ကာလကပြောပြပါတယ်။လက်ရှိအကျန်းဖက်ဖက်စစ်တပ်ဟာကြောရိုးကျိုးသွားပြီ။တပ်မတော်တစ်ခုရဲ့နော်စစ်စည်းကမ်းသည်တပ်မတော်ရဲ့အသက်ခံတာဖြစ်တယ်။စစ်စည်းကမ်းသည်တပ်မတော်၏ကြောရိုးဖြစ်တယ်။စစ်စည်းကမ်းဆိုတဲ့အထက်မှာစစ်ဖက်ဥပဒေ၊ရက်ဖက်ဥပဒေနှစ်ခုစလုံးကိုတိကျစွာကျိုးနွံစွာတိကျဆိုတာပါတယ်။ကျိုးနွံဆိုတာပါတယ်။တကယ်ကိုပဲလီးလီးစားစားလိုက်နာဆောင်ရွက်မှဒီလက်နက်ကင်ထားတဲ့စစ်တပ်တပ်ဖွဲ့တစ်ခုဟာအသက်ဆက်နိုင်မှာဖြစ်တယ်ရက်ဒီနိုင်မှာဖြစ်တယ်နိုင်ငံတကာမှာဥပဒေနဲ့ညီတရားဝင်မှာဖြစ်တယ်အခုကတော့မင်းအောင်လိုင်ရဲ့လိုရက်တွေဟာဖက်စစ်ငရဲခွေးတို့ရဲ့တံတန်ကဲ့သို့ခွေးယူးတကောင်ရဲ့မင်းမင်းမြင်ရပတ်ရန်ပတ်ကိုက်နေတဲ့မျက်ထောင်ညီကြီးနဲ့တရေတရွဲ့ရွဲ့ရှာတွဲလွဲနဲ့လှုပ်တဲ့အရာမှန်သမျှလိုက်ကိုက်မယ်ဆိုတဲ့အဆင့်တန်းကိုရောက်ရှိသွားပြီဆိုတဲ့အကြောင်းကျွန်တော်မနေ့တုန်းကဖြစ်စဉ်နေနဲ့တင်ပြပါမယ်ကျွန်တော်ရှိကိုပေးပို့လာတဲ့သတင်းတွေအရာရောသူတို့ရဲ့ WhatsApp Telegram Channel တွေသူတို့ဆိုတာကတော့အမှန်တကယ်တော့တိတ်ကိုတနာဖို့ကောင်းပါတယ်ဘာညွန့်တို့ကြော်စွာတို့ဂျန်နဲ့စစ်မီတို့ဘာတို့သူတို့တွေရဲ့ Channel သူတို့ကတော့သူတို့ကိုသူတို့ဟုတ်လာပြီထင်ကြတယ်ဟာငါတို့နိုင်နေပြီငါတို့ဟိုငါတို့ရဲ့ဟိုဗာလဲရွှေဘတို့ငါတို့ရှိကသတင်းတစ်ချက်အကြောင်းတစ်ချက်တင်လိုက်တယ်နဲ့ဒီလူဒီကောင်ရွှေဘတို့လေမနီးစင်နဲ့ပြေးကုတ်လိုက်ကြတော့ဆိုတော့နဲ့ရွှေဘဆိုတဲ့စစ်ခွေးတွေကရဲခွေးတွေကပြေးဖမ်းကြလာတော့သူတို့အဟုတ်ကြီးဂုံယူပြီးတော့ဘသူကိုလိုက်ဖမ်းလိုက်ပါဘသူကတော့ဖြင့်ပန်းတပွင့်ပန်းနေပြီဘသူကတော့ဘယ်ကွန်းဆိုင်မှာကွန်းရသွားဝယ်တော့တော့ပန်းပန်းထားတာတွေ့ခဲ့တယ်လိုက်ဖမ်းလိုက်ကြဘယ်ရွှေဆိုင်ကတော့ဘလို့ဖြစ်နေတယ်ကောင်တာမှာပန်းဘနပွင့်တင်ထားတာတွေ့တယ်လိုက်ဖမ်းလိုက်ကြတကယ်လဲဖမ်းတယ်ဗျအောက်ကဖက်စစ်ငရဲခွေးတွေက Telegram Channel ကလူတချို့သောเนาะစာအဖအနဲ့ဒီစာသုံးလုံးနဲ့ဆက်နွယ်တယ်ဆိုတဲ့ Telegram Channel ကလူတချို့ကပုံလေးတချို့နဲ့လိပ်စာတချို့တင်တယ်ချက်ချင်းလိုက်ဖမ်းတယ်ဗျဒီကောင်ဒီမသိရှာတာကဒီ Telegram Channel ကကောင်တွေကပြန်ပြီးဆွဲဖို့အတွက် online ကနေအသုံးပြုပြီးတော့เนาะဒီရွှေဖဆိုတဲ့ငရဲခွေးတွေကိုအသုံးချပြီးတော့သူတို့ဖန်ခိုင်းတဲ့လူ10ယောက်မှာ2ယောက်လောက်ကသူတို့နီးသူတို့ကနေပြန်ညှိပြီးတော့ပတ်စံယူငွေကြေးအခကြေးနဲ့ပြန်ပြီးဆွဲတော့ပြန်ပြီးဆွဲဖမ်းဆီးမခံရခြင်းငါတို့ရှိရ post ပြန်ဖြုတ်ပေးမယ်ဟောလည်းပြန်ဖြုတ်ပေးပါကျွန်တော်ပတ်စံသိမ်းပြန်ရပေးပါမယ်အေးပြန်ဖြုတ်ပေးလိုက်တယ်ဒါနဲ့စီးပွားရှာနေတော့မသိရှာဘူးဖက်စစ်ငရဲခွေးမင်းအောင်လည်းနောက်လိုက်များဖမ်းဆိုဖမ်းကြတာပဲမနေ့ကဆိုရင်အယောက်100ကျော်ဖမ်းဆီးခံသွားရတယ်ဆိုတော့သတင်းရရှိလာပါတယ်ဒါတော့မှသတင်းမရရှိသေးတဲ့ကြီးလက်ကအစွန်ဖျားတချို့နေရာကဘယ်နှယောက်ရှိနေမလဲမသိသေးပါဘူးကျွန်တော်ဒီမနေ့ဒီဗီဒီယိုဖိုင်တစ်ခုကြည့်လိုက်ပါတယ်အထက်မြင့်တိုက်တစ်ခုပေါ်ကနေရိုက်ကူးထားတဲ့ဒါလည်းစစ်ဝါဒဖြန့် lobby channel ကပဲဂုံယူစွာနဲ့သူတို့ရိုက်ကူးတင်ပြတာနော်သူတို့ဖက်စစ်ဝါဒထောက်ခံသူအကြမ်းဖက်ဝါဒထောက်ခံသူဒီကိုယ်တိုင်ရိုက်ကူးပြီးတော့ဂုံယူစွာနဲ့တွေ့လားမင်းတို့လေလိုင်းပေါ်ကနေပြီးတော့အမေရိကန်ကနေပြီးတော့နောက်တိုင်းကနေပြီးတော့မင်းတို့လှုံ့ဆော်နေတဲ့ဘန်းသပိတ်မှာတည်ဆန်းမင်းတို့ကြောက်ဘူးမသိဘာမသိပြည်သူတွေဖမ်းခံနေရတယ်ဆိုပြီးတော့မီးပွိုင်ခွေးတစ်ခွေ့မှာစစ်ကားတွေကစီးကမ်းမဲ့ဆိုတာမီးပွိုင်ကိုပိတ်ရပ်ထားတယ်ပြီးတော့အဲ့ဒီမှာဈေးဝယ်လာတဲ့လမ်းဘေးဈေးတန်းလေးကနေပြီးတော့ဈေးဝယ်ပြန်လာတဲ့အမျိုးသမီးတယောက်သူ့ဟာသူထီးလေးနဲ့ဖမ်းဆီးလေးကန်ပြီးတော့သူ့ဟာသူပြန်လာတဲ့အမျိုးသမီးကိုစစ်ခွေးသုံးလေးကောင်ကပိတ်ဖမ်းပိတ်ပြီးတော့မေးနေတယ်စစ်နေတယ်
ပြီးတော့အဲ့မျိုးသမီးသူ့အတူဖះပြန်လာလားဖះကိုပန်းကပ်ဖို့သွားတာလားသူ့အိမ်သူပြန်လာလားမသိနောက်ကကားနဲ့လိုက်သွားပြီးတော့လိုက်ဖမ်းနေတဲ့အမြင်ကွင်းတွေတွေ့ရခင်စဉ်းစားကြည့်လေဒါတိတာထင်ရှားတဲ့ပန်းစည်းလေးကင်သွားတဲ့ပြည်သူဗုဒ္ဓဘာသာအများစုရှိတယ်ဆိုတော့ဗုဒ္ဓဘာသာတွေမှာကဖះစင်မှာနေစဉ်ပန်းဆက်ကတ်ကြတာဒါရိုးရာဒလိတစ်ခုဖြစ်နေပြီကဲဖះပန်းကပ်ဖို့သူ့အတူပြန်လာတဲ့ပြည်သူကိုမင်းတို့ပန်းသပိတ်ပါလို့ဆိုလိုက်ဖမ်းကြတယ်ဟောဘယ်လောက်ထိဆိုရလဲကိုင်းရဆိုင်မှာตัวดูปั้นเล็บปั้นပြီးတော့ရောင်းနေတဲ့ကွင်းရတဲ့ကိုလည်းပဲပန်းတပိတ်ပါဝင်နေဆိုပြီးဖန်စီငွေညစ်တယ်။ရွှေဆိုင်မှာရောင်းတဲ့ကောင်တာဝန်ထမ်းလေးတွေဝန်ထမ်းမလေးတွေဟာသူတို့ကပန်းဈေးလာဝယ်တဲ့လူတွေကိုရှုချင်းစပွဲဖြစ်အောင်တင့်တယ်ဆိုအောင်သူတို့ယူရတယ်လေးကသူတို့ပန်းလေးတွေပန်ပြီးတော့ဈေးရောင်းကြတာပဲလေ။ဒါကယူရပဲဗရစ်ချင်းသွားကြည့်ကြည့်အားလုံးကပန်းမွင့်ပိုင်ပြောင်းဈေးရောင်းကြတာပဲ။ဟာကတော့လည်းဖမ်းတယ်။ဆိုတော့သူတို့မှာစောက်တရားမရတော့ဘူးကျွန်တော်စောစောကပြောသွားနှိုင်းသွားတဲ့ခွေးယူတွေတေးရများများရှာတွဲလဲနဲ့တွေ့ရဝင်လိုက်ဆွဲနေဆိုရယ်မြင်ကွင်းဟာတိတာထင်ရှားလုံးအာကြည့်သွားပြီအဲ့တော့ဘာတွေဘေးတွေဆူချိုးတွေ sorry ဘေးတွေဆူချိုးမှုဘေးတွေကောင်းချိုးတွေဘာတွေရလာတယ်လဲဆိုတော့စောစောကလို့သူ့အတူဖျားပန်းသွားဝယ်ပြီးတော့ပြန်လာတယ်ဘူးမတိဘာမတိလမ်းပြစစ်ခွေးတွေကစစ်ကားတွေအတင်းထိုးရအတင်းဆွဲတင်ဖမ်းတင်တော့အဲ့ဒီသူ့အတူဖျားပန်းဝယ်လေးပြန်လာတဲ့လူဟာသူတို့ဖက်စစ်တက်ကအစွေမျိုးသားချင်းတယောက်ဖြစ်နေရောဖြစ်နေရောဟိုကလေသူ့အတူဘူးမတိဘာမတိတော်လိုင်းကြီးလည်းသူကစိတ်ဝင်စားဘူးလိုက်လည်းမကြည့်ဘူးပန်းတပိတ်လည်းသူနားမလဲဘူးသူ့အတူတယောက်ကြားရှေ့တန်းမှာအာတွားပြီးတော့ပေးမှဆိုးလို့ဗီဒင်စရာပြောလိုက်တယ်ဖះပန်းကိုဘယ်နှပတ်ဘယ်ဘယ်ဘယ်ပန်းပွင့်ဘယ်နှပွင့်ဘလို့ကပါသူ့မှာသူ့ပရိဒီဝါတောကနဲ့သူတယောက်ကြားတွေသူ့ခင်ပွန်းဖက်စစ်တက်အောက်မှာအလုံနေရတဲ့လူကိုဘီကင်မာစီကြောင့်သူစွတ်တောင်းဖို့ဖះမှာစွတ်တောင်းပန်းပွင့်လေးဝယ်ပြန်ဝဲလာတယ်ဟောသူ့ဖက်စစ်တက်ပဲတယောက်ကြားရဲ့တက်ကပဲသူ့ကိုပြန်ပြီးတော့တောက်ရှက်တယ်ဖမ်းဆီးတယ်။ဟောပြဿနာကြီးတက်ကော။ဒီဖက်စစ်ငရေခွေးတယ်ဘာမှမမြင်တော့ဘူး။အထက်ကဂျင်းနဲ့ပန်းကန်နဲ့လို့အကုန်ဖမ်းဆိုဖမ်းမှာပဲ။ तू ကဘာလို့ तू ကမသိတော့ဘူး။ကျွန်တော်ကပြောဘူးသူလိုပဲ။အမိန့်ကိုသမီးကနာခံကြမယ်ဆိုမင်းတို့ကို့အမေကိုမင်းတို့ခုရင်းပြုတ်ဖို့ပဲကြံတော့တယ်ဆိုတာဒါရိုင်းတာမဟုတ်ဘူး။ cloud တိသူတို့မှာအတိညာဉ်စင်ကြုံတရားဥပဒေဒီအကျိုးတွေနားမလဲတော့ဘူး။ဖမ်းပန်းကန်နဲ့လူဖမ်းဆိုဖမ်း။ကဲစဉ်းစားကြည့်။ပန်းပွေပြီးပြန်လာတဲ့လူပန်းမွင့်လေးတွေကင်လာတဲ့လူဘာဖြစ်စီလဲတဖန်းဆိုဖန်းကြတာပဲအဲ့တော့ဘာဖြစ်လဲစောစောကလို့သူတို့တက်အနွယ်အဆွေမျိုးစစ်ဖို့မရတွေလဲသူတို့ပြန်ဖန်းကြတယ်ပို့ပြီးဆိုတာဂုံယူဝမ်းသာအားရစွာနဲ့ဟာတွေ့လားမင်းတို့အနောက်ကမြှောက်ပြီးလို့အပြစ်မဲ့တဲ့သူတွေဖန်းခံနေရပြီကြည့်ဆိုပြီးတော့ဗီဒီယိုရိုက်တင်လိုက်တဲ့လူသူကတော့သူ့ကိုသူအဂွင်ရပြီတွေ့လားငါတို့ဖြီဘားတွေကငါတို့ခိုင်းတိုင်းလုပ်တယ်နော်ဖမ်းဆိုရင်ဖမ်းတယ်မင်းတို့ပန်းကင်တွေလို့အပြစ်မဲ့ပြည်သူတွေဖမ်းခံနေရတာတွေ့လားလေလံမြောက်ပြီးနေတဲ့ကောင်တွေကြောက်ဆိုပြီးသူကတော့သူ့ဘက်ကနေပြီးတော့ဂွင်တွေ့ပြီဆိုပြီးတော့ဒီမှတ်တမ်းကိုရိုက်ကူးပြီးတင်လိုက်တာပဲသို့တော့အခုဖက်စစ်ငရဲခွေးတွေကအဲ့ဒီဗီဒီယိုရိုက်ကူးတဲ့လူကိုရှာဖွေနေပြီသူတို့မသိဘူးသူတို့ဘာမှမသိဘူးသူတို့ဖမ်းနေတာကိုရိုက်တင်တဲ့လူရန်သူပဲဘောကလည်းအဝမ်းသာအရာနဲ့တခင်အားကြုံပါဝါတွေ့လားဖမ်းခံနေရတာမင်းတို့လေလံမြောက်ပြီးတာကိုမသိတဲ့ပြည်သူတွေဖမ်းခံနေရတယ်ဆိုဘီးတွေကောင်းကျိုးတွေအများ